နုပညာတော့အတူတူပဲအမတို့ကဒီခေါင်းစဉ်လေးတွေကွဲသွားတာဗီဒီယိုကားကြီးဇလန်တွေဆိုပြီးတော့ခေါင်းစဉ်တာကွဲသွားတာအမတို့လုတ်တဲ့အနုပညာတော့ဒီတလန်းနဲ့ပဲသွားတာဒီတရုတ်ဆောင်မှုပဲလေဟာဇလန်နဲ့မို့လို့ငါဒီကားမှာပိုင်ငါ item ကိုရှော့လိုက်မယ်ကားကြီးမို့လို့တော့ငါ item ကိုပို့လွှတ်လိုက်မယ်ဆိုပြီးလုပ်လို့မရစိန်နန်းတော်ရဲ့ရန်ကုန်ကပီတန်မောဒေါ်ပုံတာဂီတာဆိုင်သစ်ဖွံ့ဖွဲကြီးကိုလာမယ့်စက်တင်ဘာလ2ရက်နေ့နဲ့3ရက်နေ့တို့တွင်တာဂီတာကပီတန်မောပရိုမိုရှင်းအေရီးယားမှာနိုင်ငံကျော်နုပညာရှင်များစွာနဲ့စီကားတက်မြိုက်စွာကျင်းပပြုလုပ်သွားမှာပဲဖြစ်ပါတယ်အားတကွာပရိုမိုရှင်းလက်ဆောင်အနေဖြင့်ရွှေလက်စွပ်ရှီကလင်းနှင့်ဝေသားအံပေါ်များစွာကိုပေးရတော်မှာဖြစ်ပြီးကန်ဆာမဲအနေဖြင့်ဝေသားသိန်း900ကျပ်စုကြီးကိုလည်းထပ်ဆင့်ကန်တုံးခွင့်ပေးရတော်မှာဖြစ်ပါတယ်အထူးအခွင့်အရေးအနေဖြင့်နောက်ဆုံးမော်စိန်တဲ့ဒီဇိုင်းများကို 25% နဲ့ရောင်းချပေးမှာဖြစ်ပြီးအမိုက်စားအခွင့်အရေးကြီးအနေဖြင့်စိန်တဲ့နဲ့ရွှေပြူတွေများကိုအလဲ 0% နဲ့ရရှိမှာပဲဖြစ်ပါတယ်ကပီတန်မော်ဒေါ်ပုံတာကိတာစိန်နှန်းတော်ဆင်ရှင်ယတနာအထူးစီအောင်ပွဲတော်ကြီးကိုလာရောက်အားပေးဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ကတော့မတို့အခုရိုက်ထားတဲ့ဇက်ကားကြီးကဟာတာကားလေးလေးရိုက်ထားသေးတယ်။မတို့ပြီးခဲ့တဲ့ရက်ကပေါ့နော်။ဟာတာကားလေးရိုက်ထားသေးတယ်။အခုအဲတောင်းနေရိုက်မဲ့ဟာလည်းအဲ့လိုဟာတာလေးပဲပေါ့နော်။ဒါကြတာအခုခင်နေနဲ့ရိုက်ပါတော့။အခုဒီကောင်ကကျတော့စိတ်ကျူးစရာတော့ဟောပေါ့လူတက်ကားပေါ့။လူတက်ကားပေါ့။ဒါပေမဲ့ကောင်းနေဒီကားလေးလေ။ပြုတ်ဝက်သေးဘူး။ကျေအောင်။မင်းကြောင်းဝက်နေခိုးထွက်တဲ့ကိစ္စအတွက်မင်းမအပြစ်ရှိရဲဆိုတာမင်းကိုမင်းသိတယ်နော်။ကလေးတွေကတော်ပါတယ်။ဗာလေးပြပြလေးအကုန်လုံးတော်တယ်။ဒါကြောင့်သူတို့ရှိရပညာလေးတော့ကိုယ်ပြန်ပြီးတော့ပြန်ယူရတယ်ပြန်လေ့လာရတယ်။တော်တော်လက်လက်ကလေးနဲ့အကုန်လုံးလေသူတို့ဉာဏ်ပညာကိုလည်းတကယ်ကိုချစ်မြတ်လို့တကယ်ကိုစူးစမ်းတဲ့ကလေးတွေပေါ့နော်။ဒီလိုအောင်မြင်မှုတစ်ခုတစ်ချိန်တစ်နေ့တစ်ချိန်ညာတော့အောင်မြင်မှုတစ်ခုရမှာပေါ့နော်။သူတို့စူးစမ်းမှုအတွက်ပေါ့နော်။ဇလန်တွဲဆိုမဲ့ဟိုဟာပေါ့ဉာဏ်ပညာတော့အတူတူပဲအမတို့ကဒီခေါင်းစဉ်လေးတွေကကွဲသွားတာဗီဒီယိုကားကြီးဇလန်တွဲဆိုပြီးတော့ခေါင်းစဉ်တာကွဲသွားတာအမတို့လုတ်တဲ့အမှုပညာတော့ဒီတလန်းနဲ့ပဲသွားတာဒီတရုတ်ဆောင်မှုပဲလေဟာဇလန်နဲ့မို့လို့ငါဒီကားမှာပိုင်ငါ item ကိုရှော့လိုက်မယ်ကားကြီးမို့လို့တော့ငါ item ကိုပို့လွှတ်လိုက်မယ်ဆိုပြီးလုပ်လို့မရအမတို့အနေနဲ့ပေါ့နော်အမရဲ့စိတ်ပေါ့ဇလန်တွဲလဲအမတို့စူးစမ်းရတာလေဘယ်လိုပဲဖြစ်ဖြစ်ကိုလို့ပေါ့အမှုပညာအရေးအသွေးတိတိထက်မြတ်ဖို့အတွက်အမတို့စူးစမ်းရတယ်ကားကြီးဆိုလို့ရှိရင်လည်းအမတို့စူးစမ်းရတယ်ခေါင်းစဉ်လေးတာအမှုပညာအရာဗီဒီယိုကားကြီးဇလန်တွေတော့ပွဲသွားတာဒီအနုပညာလောက်ကတော့ဘယ်သူမှရှော့လို့မရဘူးအကုန်အတူတူပဲလောက်ရတာပေါ့နော်အဲ့ဒါကတော့လေညီမလေးဘလို့ပါလဲဆိုတော့ဟိုစူးစမ်းမှုတစ်ခုပေါ့တခြားကလည်းတောက်သားယူလည်းရှိကြတာပေါ့နော်ဒါကတော့သူရဲ့အကြောင်းကဏ္ဍတစ်ခုကြောင့်ဖြစ်မယ်လို့အမကတော့တွေးတာပေါ့နော်အဲအခုကြတယ်လေရက်တည်နေတဲ့လူတွေလည်းရှိကြတာပဲလေအဲ့လိုမျိုးပေါ့ဒါပေမဲ့ကိုကတော့ဘယ်သူလာလာအနုပညာအစ်စ်ဝင်လာလဲဒါကိုရဲ့အနုပညာကြီးကိုမှအားလုံးပဲလေအစ်စ်မှမဟုတ်ဘူးအဟောင်းမှမဟုတ်ဘူးအစ်စ်လာလဲဒါအခုမှဝင်လာလို့ရတာအစ်စ်လို့ပြောတာလေဒါမဲ့ကိုယ်ကိုလုံးလက်တွဲပြီးတော့ဒီလိုပဲအမှုပြန်လမ်းမှာရှောက်လမ်းရတာပဲလေ။အဲစူးစမ်းနေတဲ့မင်းသားမင်းသမီးလေးတွေအခုမရရတဲ့အခုဒီကောင်မှဆိုအစ်စ်လေးတွေအများကြီးပဲ။ဒါပေမဲ့သူတို့စူးစမ်းတယ်။ကလေးလေးတွေကလေကိုကြည့်လိုက်ဆိုရင်အဲသူတို့ခိုင်းရမယ်ဆိုပြပြနဲ့ဝင်လာတယ်အဝတ်စားတွေဝတ်တယ်။ခါကြရင်အပေါ်တော့မပါဘူး။တော်တော်တို့တယောက်တည်းအတယောက်တည်းအဝတ်စားတွေဝတ်ဟာတော့သူကျတာဘယ်စင်းဆိုဟာစင်းနေပါလိဖတ်အဲဖတ်ပြီးတော့သွားတော့အော်သူတို့လေးတွေတကယ်ကိုဆဲတယ်မယ်တော့အစောကြီးစောကြီးလာကြတယ်။အဲကိုရောက်ဝိုင်းတော့သူတို့တွေကကြိုရောက်နေပြီ။အဲသမီးစောကြီးရောက်နေတယ်ဒါအစောကြီးရောက်နေတယ်ပေါ့နော်။ဟိုဒါအလုတ်ကိုလေသူတို့လေးစားတာပေါ့နော်ဘာလို့လဲသူတို့အခန်းကန်တာမတော်ခင်နေတော့ကွာချလာတော့ဘာကွာချလဲဆိုတော့အခုလောလောဆယ်အမအမြင်ကတော့ဘလို့ကွာချလဲဆိုအရင်တော့ဆိုအမတို့ကားတကားရိုက်မယ်ဆိုရင်ဖုန်းလှက်ဆက်ကြအဲဘယ်နည်းရိုက်မယ်နော်အဲကာရက်တာလေးကတော့ဘလို့ကာရက်တာလေးအဲအမှုပညာကြီးလေးကဘလို့ဆိုညှိနှိုင်းပြီးတော့ okay ပဲဝတ်စားပဲဆိုအဲ့လိုမျိုးပေါ့အခုကျတော့အဲ့လိုမဟုတ်တော့ဘူးအင်းဦးဆုံးအဲကားရိုက်မယ်ဆိုအကုန်လုံးညှိနှိုင်းပြီးပြီဆိုတာနဲ့မီတီလေးတစ်ခုကိုထိုင်ကြတယ်အမီဒီလေးတို့ကဒိုင်တိုင်းလဲပါတယ်ပရိုဒူဆာကြီးလဲပါတယ်ပြီးတော့သူဆောင်တွေအကုန်လုံးပေါ့မိတ်ကပ်ဆိုလဲမိတ်ကပ်ပေါ့ဆပန်းဆိုင်ရဆိုလဲဆပန်းဆိုင်ရဒီဇိုင်နာဆိုလဲဒီဇိုင်နာပေါ့ဒီအမှုပညာလောကမှာပါတဲ့အကုန်လုံးပေါ့အမှုပညာကြီးကမှဟိုဒီဇိုင်နာဆိုလဲပါတယ်ပြီးတော့သူဒီဇိုင်နာဘိုင်းဆိုင်ရမိတ်ကပ်ဆိုလဲမိတ်ကပ်အကုန်လုံးကနွေးနွေးထွေးထွေးလေးနဲ့မီဒီလေးတို့ကိုထိုင်ပြီးတော့မှသူ့ဘိုင်းကဏ္ဍလေးမှာပါတဲ့ဟာလေးအကုန်လုံးတိုင်မြင်ညားတာပေါ့နော်တိုင်မြင်ညားတယ်ဆွေးနွေးကြတယ်အဲ့ဒါလေးကတော့ပို့ပြီးတော့ချစ်စရာကောင်းတယ်အဲအမှုပညာကြီးကမှဆက်ဆက်ချင်းမှလဲနွေးနွေးထွေးထွေးရှိပါတယ်အဲ့ခါမှဟဲ့ငါရဲ့သမီးကဘသူအဲ့ရောက်တာဘသူအဲ့လိုမျိုးလည်းသူအရင်တော့ဆိုမသိဘူးလေ။အော်အေးအဲ့သူဆောင်ဘယ်နေရဆိုရွှေတီရတော့မှဟဲ့ငါရောက်ကြဘသူတော့ငါသမီးကဘသူတော့ငါသားဘသူအဲ့လိုမျိုးပေါ့နော်အရင်တော့ကပေါ့နော်။အခုကျတော့အဲ့လိုမဟုတ်တော့ဘူးဆိုတော့အဲ့ဒါလေးကပို့ပြီးတော့ချစ်ဖို့ချစ်ဖို့ကောင်းတာပေါ့အမတက်ပြောတာပေါ့နော်။ဟိုပြောစရာကောင်းတာတော့ကောင်းတယ်ညီမလေးအရင်တော့ကလည်းပြောစရာကောင်းတယ်အခုအစ်တစ်တွေလည်းပြောစရာကောင်းတယ်။ကိုရတော့မျက်နဲ့ပြောနေတာဆိုတော့ပြောစရာကိုကောင်းတယ်။ဟိုဇလန်ကတော့အမတော့ရွေးခဲ့ပါလေမရွေးဘူးပေါ့နော်။ဒါပေမဲ့တချို့ဇလန်နေမှာဆိုလို့ရှိရင်ကိုလောက်ပတ်ကလေးရှိတာနဲ့မရှိတာတော့နည်းနည်းလေးကွာတာပေါ့နော်။တချို့နေရာလေးဆိုလောက်ပတ်လေးသိမ့်မရှိဘူး။တချို့ဇက်ကားကြီးကြရင်လောက်ပတ်ကလေးရှိတာပဲအဲ့လိုမျိုး။ဒါပေမဲ့လောက်ပတ်ရှိရှိမရှိရှိ
ปูปาเรนุปัญญาตะคั้นปาเลตะคั้นออกกูปะแมนเนเนกูจู้ซ่าบ่เนาะตะไส้ปาเลตะไส้บ่เอ้อหลูมีบ่กูใส่กันอะหลูว่าเนี่ยบาลีอะกูอ่ะบลูเลยซอกูปาตะกายย้ายมั้ยဆိုလို့ရှိရင်အသေးဆောင်ပေါ့ဘယ်လိုမျိုးကိုကိုယ်ဆိုင်ကလည်းတန်းနိုင်ဆုံးပေါ့ကိုယ့်ဘက်ကလည်းအစီပြောင်းအဲ့လိုပေါ့အကုန်လုံးတော့ဖက်ဖက်ကညှိနှိုင်းပြီးတော့လှုပ်လှုပ်ရတာပေါ့เนาะစင့်စင့်ပေါ့ အခုလည်းအဲ့လိုပါပဲအမေကန်းတွေပဲအခုဒီကားမှာကျတော့မာဘသူ့အမေမာတော့မဟုတ်ဘူးဒီအเจ้าသားတွေအုပ်ချုပ်တဲ့ဟိုပါပေါ့အเจ้าဆရာမနေရပေါ့နော်အခုလည်းအမေကန်းပဲရိုက်ရတာပဲလေနောက်ဆိုအပွားခန်းရောက်တော့မှာအမေကန်းပဲအပွားခန်းရှိတယ်တခါကျလို့ရှိရင်ပေါ့အဲ့လိုပေါ့ငယ်တဲ့ဆိုင်ရုံနဲ့ကြီးတဲ့ဆိုင်ရုံပေါ့အမတိတ်မကွာပေါ့ဆယ်နှစ်ဆယ်ခါနှစ်အကွာလောက်ကြီးတယ်ပေါ့အဲ့လိုမျ
ြတော့အမေကရိုက်မယ်ဆိုလဲမရိုက်စေချင်အဲငယ်သေးတယ်ပေါ့မင်းသမီးကလေးကိုနေပါလားပေါ့ဒါမဲ့ကိုကတော့ဟိုပေါ့ငှားတဲ့ပုံမှာမူတည်ပြီးတော့ကိုကရိုက်ရတာပေါ့နော်ဒါမဲ့ကိုတက်ရွယ်လဲအမေကရောက်နေပြီလေအဲ့လိုမျိုးကိုသားသမီးတွေအောင်ကြီးနေပြီဆိုတော့ကိုလည်းအမေကန်းဆိုတော့အခုလည်းအမေအနုပညာသားသမီးတွေဆိုတော့ကိုသားသမီးတွေပဲပေါ့တဘောရတော့လေတော့လုံးရတာသူတို့ကတော့ကိုကတော့အနုပညာလုပ်စီချင်တာသူတို့ကိုလေနှစ်ယောက်လုံးပေါ့ဒါမဲ့ဝါသနာမပါဘူးအမေကလည်းဝါသနာမပါဘူးတားကလည်းအဲ့လိုအနုပညာဝါသနာမပါဘူးသူတို့ကကြောင်းမဲ့တက်ချင်တာပေါ့နော်အဲ့ဒီခါကျရင်တော့အဲ့လိုမျိုးလေးတွေတော့အကြံပေးတာပေါ့အခုနောက်ပိုင်းဆိုသမီးဆိုမမေကျမအေကူးဆိုင်ရောအနေလည်းသွားတယ်ကွာသွားပြီးပြန်လာတယ်ပြန်လာပြီးရတဲ့ခါကျတော့အဲမိမိဝါဒနာပါရဲ့လို့ဆိုရင်တော့လုတ်ပေါ့နော်ဒါပေမဲ့မိမိချမ်းမကြီးတွေတော့ဘီယူဆိုင်ပေါ့အဲအဲ့လိုမျိုးဒါပေမဲ့အဲ့လိုမျိုးဟိုအရင်တော့ကမှဇက်ကားကြီးရက်ခဲ့တယ်မိသားစုကလေအဲ့လိုစုံပြီးတော့ကြည့်တယ်ဆိုတော့နဲတယ်အရင်တော့အဲ့တော့ကလေးသူတို့ငငယ်တော့တော့မအားတော့အဲ့လိုအတူတူဇက်ကားလေးကြီးကူတာပေါ့အခုသူတို့တွေအသက်ရွယ်ပိုင်းတစ်ခုရောက်လာတဲ့အခါမှာတော့ကြည့်ခဲ့ဘာလို့ဆိုတော့သူတို့ကလည်းသူတို့အလုံးနဲ့သူတို့မအားဘူးကိုကလည်းကိုလုံးနဲ့ကိုမအားဘူးပေါ့နော်အဲ့လိုလက်ကိုစီနဲ့ဆိုတော့မအားတော့အဲ့လိုစုပြီးတော့ကြည့်တာအခုဒီနောက်ပိုင်းမှာတော့နဲအခုဆိုကိုဆိုတာပေါ့နော်အော်တမီဝနိုင်ငံမှာပဲဒီမှာမရှိဘူးဆိုတော့ကိုအလန်းဝေးသွားတာလို့မတောင်းမတောင်းမိမိစိတ်ချမ်းသာရင်ပြီးတော့ဒါပေမဲ့မိမိချမ်းသာရေးတခုပဲ view site မိမိဝန္ဒနာပါတဲ့လုံမမိနုပညာဟိုချစ်တဲ့အလုံးမလို့လုံဒါပေမဲ့မိမိအဓိကတော့ချမ်းသာရေးပေါ့နော်အဲ့ဒါကျွန်တော်တော့ဘာမှမတောင်းဘူးသူမှမလားအမျိုးသားလည်းမတောင်းဘူးဟောလွတ်လပ်နေတာအဲ့ပေါ့ကိုကတော့ဘယ်လိုဆိုဟိုမတော်အိမ်နာလေးကကြတော့အမျိုးသားလည်းသူ့လုံနဲ့သူ့ကလည်းသူတော့သူအေးအေးပဲနေတာလေမလည်းအမလုံးနဲ့မလည်းဆိုတော့ခါကြရင်တွေ့ရင်သာအဲတားကြောင်တမိကြောင်အဲတမိကိစ္စတားကိစ္စလေးအဲ့လိုပြောပြတာဟိုအဲ့လိုမရှိဘူးပေါ့သူလည်းသူကသူကိုလည်းကိုကကိုဆိုတော့လေအမျိုးသားကပုံရွက်အေဂျင့်တယ်သူကလေအမလားဆူဆူဘူးနဲ့အဖြစ်တိုင်းညာဖြစ်တယ်အမကကြမ်းစိုက်ကူတာလို့ပြတာလို့သူကမလုပ်ဘူးအဲသူမလုပ်တော့ကိုကလည်းလိုက်လို့လို့မရဘူးသူကပြောနေသူကမပြောဘူးလေအမျိုးကကိုကပြောလို့မရဘူးသူကတော့အေးတယ်အတွက်သူကနေတာပဲအားလည်းပြတယ်အမကအခုနုပညာလောက်တာတယ်သူပဲလောက်ခိုင်းတာသူပဲအဲ့လိုပြောပေါ့နော်နုပညာကိုသူပဲလောက်စာဟိုစအိမ်တော်ကြကစားလေนุญญาลูกวาสนาปายะนุญญาลูกเลยสอยาเดกูวาสนาปายะลูกกูลูกกูตูเวอาเปิ้ลตูเวมีติดตาสอไอ้ตัวใส่หนอกแช่တော့ไม่พี่อ่ะเออตะมี้ดิยาละยะต้าดิยาละไอ้ขาจ้ามาละไอ้โลเวต้าดิตะมี้ดิอ่ะอาเปิ้ลอ่ะปอนเนาะนุญญาชินอาเปิ้ลเลยสอปริตัตเตียกเนี่ยอาเปิ้ลเลยสอกูมาปู่พี่แล้วอศีเปียดาปอนเนาะกูตัวใส่เออไอ้โลก็တော့ไม่ရှိပါဘူးกูกูอ่ะมารัวละဟိုလိုပြောဒီအမှုပညာလို့တာပြိတ္တတွေကအားပေးမှုနဲ့မတော်ရက်တည်နေတာလေဘလိုပဲဖြစ်ဒီပြိတ္တတွေအားပေးမှုတစ်ခုကိုခံယူတော့မတော်ရက်တည်နေတာဆိုတော့ပြိတ္တတွေအားလုံးကိုလည်းမတော်ကကျေးဇူးအများကြီးတင်ပါတယ်လို့အခုချိန်ဒီအားပေးနေတဲ့အတွက်ကြောင့်ပေါ့နော်နောက်ကိုလည်းမတော်ဆက်လက်ပြီးတော့ချစ်ခင်ပြီးတော့အမှုပညာကိုချစ်မြတ်နေပြီးတော့အားပေးသွားပါမယ်ပြောချင်ပါတယ်